ဒီနေဆက်လက်ပြီးတော့တင်ဆက်ပေးခြင်းနဲ့စောင်းပါးကတော့ဆရာတရုံဘီရေးတာတဲ့နိုင်ငံကြီးနဲ့လူကြီးလူကောင်း शेख ဆိုတဲ့စောင်းပါးလေးကိုဆက်လက်ပြီးတော့တင်ဆက်ပေးလိုပါတယ်ဒီစောင်းပါးလေးဟူတော့စောင်းကြည့်ဂျာနယ်မှာဖော်ပြထားခဲ့တဲ့စောင်းပါးလေးဖြစ်ပါလေရွေးကောက်ပွဲပြီးသွားကြည့်ပြီးပြောเสียအားတွေကမပြီးသေး နိုင်ငံရေးမှာအရှုံးနိုင်ဆိုတာရှိစမြဲဖြစ်ပါလေ။အရေးကြီးတာကအရှုံးအနိုင်ကိုဘယ်လိုစိတ်တတ်နဲ့ခံယူတလဲဆိုတာအဓိကဖြစ်ပါလေ။အရှုံးကိုအငုံစိမ့်တဲ့လက်ခံသလားအရှုံးကိုလက်မခံနိုင် ਵੇਂ လောဘဒေါသမောဟမာမာနတိန်တလာတွေဖုံးနေသလားဆိုတာအရေးကြီးပါလေ။ရုပ်ကောက်ပွဲဆိုတာ TV ရေဒီယိုပြင်သူများ မီတာကလေးခောက်တံလေးနဲ့လျှက်စပလန်းဝင်အာမီမြရှိတယ်လဲဆိုတာကိုစမ်းကြည့်တယ်လူငယ်ရေးပါတီများအနေနဲ့လည်းပြည်သူလူထုရဲ့ထောက်ခံအားမီမြရှိတယ်လဲဆိုတာရွေးကောက်ပွဲဆိုတဲ့ကိရိယာနဲ့တိုင်းတာကြည့်ခြင်းပဲဖြစ်ပါတယ်တို့တို့တိုင်းတာကြည့်တဲ့အခါတရားရာဂိုင်းလုံးအတိအကျသိရခြင်းမသိရမှာဖြစ်တော်လဲဘူအားအနေအများကတော့အနည်းဆက်ဆုံးအဖြေတစ်ခုအတိအကျမှာဖြစ်ပါလေ သူကဆက်ပြင်စရာမိမိပြင်ရတဲ့ဆက်မှာ IC လောင်သွားသီလားမော်တာလဲရမလားဖျူးစ်ဖြုတ်ယုံမဲလားစာကတ်တွေတော့မရအောင်ပျက်စီးနေလားခလုတ်ကကျမ်းဖြစ်နေလားစသည်ဖြင့်အပြစ်အနာအဆာကိုမှန်ကန်စွာသိမြင်နိုင်ပြီးတော့အကောင်းဆုံးရောက်အောင်ပြုပြင်လဲလှယ်နိုင်ရပါမယ်သူတို့မဟုတ်ဖ ೇನೆ ၄၀ပက်လန်းမှာ၄၀စီးစင်းမှုမရှိဟု ပြောပြီးတော့မီတာနဲ့ထိတွေ့တိုက်တရဲခောက်တံကိုဒေါသထွက်ပေါက်ကွေးကလှုပ်ပြစ်ချင်းကင်ပေါက်ချင်းတို့ပြုတ်လောက်ပါလျင်အမှန်တို့ရောက်နိုင်မှာမဟုတ်ပါဘူးအလွန်အင်မတန်ရုတ်ဆိုးလာတဲ့လူတယောက်ဟာမှန် sheet မှာတွားရက်ပြီးတော့မိမိဒဏ္ဍာန်အမှန်ကိုမှန်ထဲမှာမြင်ရကမှာဒေါသထွက်ကမှန်ကိုရိုက်ခွဲတူခဲ့သူရှိပါလိမ့်မယ်မှန်ကိုအပြစ်ရှာတော်လဲအမှန်တရားဟာပျောက်ကွယ်သွားမှာမဟုတ်ပါဘူး ကျွန်တော်တို့နိုင်ငံမှာစိတ်တက်ရေးရအားနေချက်တခုရှိပါတယ်အဲ့ဒီအရာဟာရှုံးနှိမ့်မှုကိုလက်မခံတတ်တဲ့အငုံစိတ်တမျိုးဖြစ်ပါတယ်ဆံမေးပိုးကျတဲ့တာသမီးကိုခွန့်လွတ်နားလေပေးတဲ့မိဘရှိတယ်လို့အများအဖြစ်ကြာရှုံးမှုကြောင့်ရိုက်နှက်ပေါက်ကွဲမှုများမိဒွန်တောက်တီးခြင်းများဆရာကဗရက်လိုက်လို့ကျူရှင်ကညှင်းလို့စာသင်ဂိုက်ကအတုံးမချလို့တတ်တဲ့เจ้าကမကောင်းလို့ ကလေးကမကြိုးစားလို့ဆက်တဲ့ဖြင့်မိဘများဟာသူတပ áo ဟူအလွဲတကူအပြစ်ပုံချလိရှိပြီတော့အရှုံးကိုငင်းဆန့်တတ်ကြပါတယ်။အာကစားမှာလဲဘောလုံးပွဲရှုံးလင်လူချခြင်းအုံမွေးကြီးပြန်လာတဲ့အတင်းကိုဂဲနဲ့ဝိုင်းပောက်ခြင်းဝိုင်းရိုက်ကြခြင်းဆဲဆိုခြင်းဒိုင်လူကြီးကိုအပြစ်ပြောခြင်းတို့ဟာမြန်မာနိုင်ငံမှာကျင့်သားရနေတဲ့စိတ်ဓာတ်များဖြစ်ပါတယ်။ပြီးခဲ့တဲ့ MMA ပြိုင်ပွဲမှာပဲ နဘန်းချုတ်ွက်နဲ့အောင်လာဝန်ဆန်းအနိုင်ယူအောင်လာဝန်ဆန်းကိုအနိုင်ယူတော့တဲ့ဒီရီတာကိုနဘန်း꽹ဖြစ်မဲ့အနိုင်ယူတတ်တယ်ရုတ်ကန်းစွာအနိုင်ယူတဲ့စတဲ့ဖြင့်တချို့ကအပြစ်တင်ကြပါသေးတယ်မစ္စမာရှယ်엑ဆူဆူထားတဲ့ဖြင့်မျက်စိကိုနှိုက်ချင်းဘောကိုကန်ချင်းသပင်ဆွဲချင်းတော်ဖြင့်ကိုက်ချင်းလဲနေသူရဲ့ခေါင်းကိုကန်ချင်းမှ့လွဲပြီးတော့ထိုးချင်းကန်ချင်းတရောင်နဲ့ရိုက်ချင်း မနမ်းလုံးချင်းလဲဘေးညှစ်ချင်းများကိုစီးမြင်များရခွန့်ပြူထားပြီးဖြစ်ပါတယ်။တူအားတာတာကိုတူသုံးပြီးအနိုင်ယူသွားခြင်းပဲဖြစ်ပါတယ်။နိုင်ငံရေးကိုဆက်ပါမယ်။၂၀၂၀လိုဝင်မာ၈ရက်မြမယူးကောက်ပွဲပြီးသွားတဲ့အခါမှာ NLD အပြတ်အသတ်စိုးရာထက်ပုံပြီးတော့အပြတ်အသတ်နိုင်ခဲ့ပါတယ်။အဓိကပြိုင်ဘက်စံ့ခိုင်ရေးပါတီအပါအဝင်ပါတီအတော်များများရှုံးပါမယ်။ထို့ကအရှုံးကိုဂုံဗိခါရှိစွာလက်ခံပြီး မီဒီပါတီ एनडी पार्टी ကိုကြီးညာချက်ထုတ်ရဖြစ်စေဖုံးဆက်၍ဖြစ်စေချီကျူးဂုံပြုပါသည်နီးပြည်သူပါတီဥက္ကဋ္ဌဦးကိုကိုကြီးတယောက်တာနိုင်ငံရေးကြံ့ဝုတ်ရင်ကျင်းမှုကိုသိသည်ဟုဆိုရပါမယ်မျိုးမှာ6နှစ်နေမှာဥက္ကဋ္ဌကြီးကစာထုတ်ပြီးအနိုင်ရပါတီ एनडी အောင်မြင်မှုကိုဂုံပြုပါကြောင်းဆိုလာပါတယ်တကယ်ဆိုရရင်ဤကြီးညာချက်မျိုးသည် एनडी တောင်ပြူကမ်းပြူ မိုးပြောင်နိုင်မီဟုသိရသည့်6ရဲ့နှစ်10ရဲ့နှစ်များတွင်နိုင်ငံရေးပါတီပေါင်းများစွာစီမထွက်လာတဲ့ရင်ကျေးမှုဖြစ်ပါလေ။မြန်မာပြည်မှာယူကောက်ပွဲဝင်းပြိုင်တဲ့ပါတီ60ရှိတယ်လို့ဆိုထားရဥက္ကူကိုကြီးပါတီတာဝမ်းမြောက်ွ့ကြံသည့်ပါတီများဝမ်းနေနေတဲ့သဘောဖြစ်ပါလေ။နောက်တနည်းမှာပြည်ပေါင်းစုကောင်းကျူးဆောင်ပါတီဥက္ကဋ္ဌဦးသူရရှွယ်မန်းက NLD အနိုင်အတွက်ဝမ်းမြောက်ဂုံယူကြောင်းပြောပါလေ။ နေ <yy> um ာက်တနည်းမှာပြည်သူ့ရှေ့ဆောင်ပါတီဥက္ကဋ္ဌဒေါ်သက်သက်ခိုင်ကရွေးကောက်ပွဲအနိုင်ရပါတီနဲ့အနိုင်ရအမတ်များအားလုံးအတွက်ဂုဏ်ယူဝမ်းမြောက်ပါကြောင်းပြောပါလေနိုင်ငံရေးပါတီတွေများစွာရှိတယ်လို့ရွေးကောက်ပွဲအပြီးနိုင်ငံရေးရင်ကျင်းမှုကိုဖော်ဆောင်သူမှတို့သုံးဦးတို့သုံးပါတီသားရှိပါလေဟိုးဝေးလံခေါင်ဖျားပင်လေတဲ့ကဂျပန်ကျွန်းနိုင်ငံကမြန်မာနိုင်ငံရွေးကောက်ပွဲမှာ NLD ပါတီ ပြည်သူထောက်ခံမှုအများဆုံးရရှိပြီးအွန်လိုင်းခဲ့တဲ့အတွက်ဂျပန်ဖောင်ဒေးရှင်းဥက္ကဋ္ဌမစ္စတာဆာဆာကာဝါကပြောပါတယ်ဝမ်းမြောက်ဂုဏ်ယူကြောင်းတဝန်လွားကိုဂျပန်ဝန်ကြီးချုပ်ကလက်မှတ်ထိုးပြီးပို့ပါတယ်ဂျပန်နိုင်ငံသားဤဝန်ကြီးကလက်မှတ်ထိုးပြီးပို့ပါတယ်မြန်မာနိုင်ငံမှာစက်ဆားနေကြတဲ့ NGO များ CSU များဒေါ်လာသားအဖွဲ့အစည်းများဘာဖွဲ့ညာအဖွဲ့ ပါဘဖွဲ့ရဲ့ဒါရိုက်တာညာဘဖွဲ့ရဲ့ပျိုးရီစုခွင့်ရှိသူစုသူတွေတယောက်မှအတံမထွက်ကြတရားကြဖို့ခောင်းပါလေရွေးကောက်ပွဲမတိုင်ခင်ကတော့ एनडी ကိုလူလူထောက်ခံမှုတွေကြောက်ကုန်ပြီလို့၂၀၁၅ရွေးကောက်ပွဲပဲနောက်မဲမနိုင်နိုင်တော့ဘူးလို့ညွန်မောင်းဆိုးရပဲဖြစ်လိမ့်မယ်လို့ဟောပြောခဲ့တဲ့နိုင်ငံရေးပရောဟိတ်နိုင်ငံရေးတုတေတီစုသူများဘယ်တက္ကသိုလ်စဉ်ကျွမ်းကျင်ပညာရှင်ဘယ်ဘဖွဲ့ရဲ့ဒါရိုက်တာစုသူ အမှုဆောင်အရာရှိဆိုသူများနှစ်ယောက်နဲ့တပိုင်းအဖွဲ့အများစွာရဲ့ဥက္ကဋ္ဌများဟာရုတ်တန်းအင်တာဗျူးများစာနယ်ဇင်းစောင်းပါများ Facebook post များမှာရှာထွက်ခဲ့ကြဒါလောယခုအခါစူပါဂလူးနဲ့ပြဇတ်ကိုပိတ်လိုက်တလူပိတ်သွားကြတာလူတွေလဲလူမြင်ကွင်းဟာကြွေပြောက်ကိုဖျောက်စည်းစားတလူပျောက်ကုန်ညပါတယ်ပြောလူရင်းမှာမြန်မာနိုင်ငံမှာ လူရဝင်နေသူတစုကပြောကျင်အားတွေကိုပြောခွင့်ရနေไ gait ပြောခဲ့တော်လဲတကယ်ໄຂမာသောအဖြစ်ထွက်လာခြင်းမှာလူကြီးလူကောင်းဆန်းဆန်းချီကျူးဂုံပြူစကားပြောဖို့ကြတော့အယုခွက်နင်းနေကြပုံကိုပြောလို့ရင်ဖြစ်ပါလေ एनडी ရဲ့အကြီးကတိုက်ခန့်ပါတီကြံ့ခိုင်ရေးပါတီကိုလဲအရှုံးကိုလက်ခံကြောင်းဂုံတိတ်ခါရှိရှိကြီးညာကနိုင်ငံရေးခရီးကိုရှေ့သို့ဆက်မီဟုထင်ခဲ့တော်လဲမဟုတ်ခဲ့ပါဘူး မြမာတိုင so ်းနိုင်ငံလုံးမှာကိုဇလည်းရာဂိုင်တို့အဖျင်အပြတ်အတ်ရှုံးနေခဲ့တယ်လို့အရှုံးကူလက်မခံပဲရွေးကောက်ပွဲရလတ်ကိုဥပဒေနဲ့အညီဖြစ်တဲ့မျှတတဲ့ရွေးကောက်ပွဲအဖြစ်ဖြစ်အောင်ဥပဒေနဲ့အညီဆက်လက်စူးစမ်းမယ်လို့ပြည်ခိုင်ဖြူပါတီဥက္ကဋ္ဌဦးတန်းထေးကလိုရင်းမှာ၁ရဲ့ညဏ်ကပြောကြားခဲ့ပါလဲရွေးကောက်ပွဲမဲဆရင်ပုံစံ26မှာပြည်ခိုင်ဖြူကိုဇလည်းများလက်မတ်မထိုးကြရင်ကြီးညာချက်တစ်စောင်း လူမှုကွန်ရက်မှာပြက်낵နေရထోစာအစ်စ်ဖြစ်ကြောင်းပြိုင်ခိုင်ပြူပါတီပြိုရီစုွင့်ရှိသူဒေါ်ရင်မင်းမြင့်စွေကပြောကြားခဲ့ပါလဲ။ဦးတန်းသေးကလည်းကြန့်ခိုင်ရေးပါတီထောက်ခံသူများကိုရွေးကောက်ပွဲမတမာမှုများကိုသူတို့ပါတီရုံးတို့ဖြစ်စီကြန့်ခိုင်ရေးလွှတ်တော်ကိုယ်စားလှယ်လောင်းများတို့ဖြစ်စီလာရောက်ပေးပို့ကြဖို့ညင်ညာထားပါလဲ။စူရရင်အနိုင်ရသူပါတီကိုချီးကျူးဖို့နေနေတာတာ ရွေးကောက်ပွဲရလတ်ကိုပင်လက်မခံတဲ့သဘောပြောနေခြင်းကိုအံ့ဩမိပါလေ။ဒါမှန်လမ်းမေးလူတယောက်ကထိုသို့ပြောလျင်မအံ့ဩတော်လေနိုင်ငံရေးပါတီကြီးတို့နိုင်ငံရေးပါတီကြီးတို့ရဲ့ဥက္ကဋ္ဌကရွေးကောက်ပွဲရလတ်ကိုလက်မခံကြနဲ့လို့တရားဝင်ထုတ်စာထုတ်ညွှန်ကြားပြောဆိုလာပြီဆိုရင်ပြက်တနာရှိလာပြီဖြစ်ပါလေ။ဘာပြက်တနာနည်းဆိုမူပြည်ထောင်စုရွေးကောက်ပွဲကော်မရှင်က ၂၀၂၀လူဝင်မာလာ၃ရက်နေ့နေရဲနဲ့ကြီးညာချက်တခုထောက်ပြန်ထားပါလေထိုကြီးညာချက်မှာအထူးတော့နိုင်ငံရေးပါတီနဲ့တာဝန်ရှိသူများမမှန်မကန်သောရွေးကောက်ပွဲဆိုင်းရာဒရင်အချက်လက်များပြောဆိုရေးသားဖျန့်ချီထုတ်လွှင့်ခြင်းသည်လွတ်တော်ရွေးကောက်ပွဲဥပဒေပုံမှ58ကြာကြီးဖြင့်ညီဆိုးနေကြောင်းဖြစ်ပါလေပုံမှ58ကြာကြီးမှာမမှန်ကန်သောဒရင်အချက်လက်များ အထူးမြင့်မရှိသောဒရင်အချက်လက်များကိုပြောဆိုရေးသားဖျန့်ချခြင်းများပြုလုပ်ခြင်းသည်ဆန္ဒမဲ့ပေးခြင်းပြက်ကွက်ပြပြားစေရန်ဖြစ်စီရွေးကောက်ပွဲပြပြားစေရန်ဖြစ်စီလုဆောင်ရာရောက်သည့်အတော့တက်ဆင်ရာလွတ်တော်ရွေးကောက်ပွဲဥပဒေပုံမှန်58ဂါကြီးတွင်ပြတ်ထန်းထားခြင်းနှင့်ညီဆုံးသည်ဟုပြည်တော်သူရွေးကောက်ပွဲကော်မရှင် UEC ကကြီးညာခဲ့ပါတယ်ယခုကနိုဝင်ဘာ9ရက်နေ့က မဲဆရင်ပုံစံ၁၆မှာလက်မှတ်ရေးထိုးခြင်းမရှိရင်ပြည်ခိုင်ဖြူပါတီကညွှန်ကြားထုတ်ပြန်ပြီးတနိုင်ဂံလုံးသို့ဖြန့်ချီခြင်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်များကိုလက်မခံတဲ့သဘောဖြင့်ဥပဒေကြမ်းရဆက်လက်စူးစမ်းမည်ဟုပြည်ခိုင်ဖြူဥက္ကရာကပြောဆိုခြင်းနိုင်မ17ရက်နေ့လည်2နာရီမှာပြည်ခိုင်ဖြူပါတီရုံးချုပ် ရန်ကုန်မှာသတင်းစာရှင်းလင်းပွဲလုပ်ပြီးရွေးကောက်ပွဲရလ let များကိုလက်မှတ်သည့်တပွဲပြောဆိုခြင်းတို့ဟာ UEC ကကြီးညာတတိပေးထားတဲ့လွတ်တော်ရွေးကောက်ပွဲဥပဒေပုံမှန်58ကြာကြီးကိုဖောက်ဖျက်ရာရောက်မရောက်ကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကစုံဖျက်ရတော့မှာဖြစ်ပါလေအချို့ကလည်းဘာတွေဖြစ်မလဲရွေးကောက်ပွဲကော်မရှင်ပဲတရားစွဲခံရတာထောင်ချမလားယာတူးမပြုတ်မလားဟု ရိုယံမှန်းဆတွေးတော်ပြောဆိုမှုတွေရှိသည့်ဖြစ်ရာရှင်းလင်းပါအရင်ဆုံးပြောလို့ဒီမှာမဲဆရင်ပုံစံ16မှာကြံ့ခိုင်ရေးပါတီကိုယ်စားလှယ်များကလက်မှတ်မထိုးဘူးဆိုရင် NLD ကမနိုင်တော့ဘူးလားဆိုတာရှင်းပါမယ်အတူတူကြည့်ရရင်ပုံစံ16မှာပါတီကိုယ်စားလှယ်များလက်မှတ်ထိုးသည်ဖြစ်စေမထိုးသည်ဖြစ်စေမဲရွေးရမှာအများဆုံးရသူဟာအနိုင်ရမှာဖြစ်ပါလေရွေးကောက်ပွဲဦး री ပုံမှ69ခါဝင်းမှာ ပုံစံ၁၆ကကြီးတင်းတွင်းပုံစံ၁၆ကကြီးမှာလွှတ်တော်ကိုယ်စားလှယ်လောင်းများတို့မဟုတ်ရင်းတို့ရဲ့ရွေးကောက်ပွဲကိုယ်စားလှယ်များအသည့်တက်တီများ ਨੇ တက်ဆိုင်ရကော်မရှင်အဖွဲ့ခွဲတို့ကအမှန်ကန်ကြောင်းလက်မှတ်ရေးထိုးရမယ်လက်မှတ်ရေးထိုးရန်ပြက်ကွက်ပါကပြက်ကွက်တွင်တာဝန်သာဖြစ်စေရမယ်ဟုဥပဒေမှာပြဋ္ဌာန်းထားပါတယ်ထို့ကြောင့်ကြံ့ခိုင်ရေးအမတ်များလက်မှတ်ထိုးသည်ဖြစ်စေမထိုးသည်ဖြစ်စေရွေးကောက်ပွဲရလဒ်ကတော့အတည်ဖြစ်မှာပါ ပုံစံ19ဆိုသည်မှာအခြားမဟုတ်ပါမဲယုံတစ်ခုချင်းစီရဲ့ရလက်များကိုရေတွက်ထားသောဆေးရင်းများကိုပုံစံ16ခုခေါ်ပါတယ်မဲယုံများအားလုံးတစ်ခုချင်းစီရဲ့ရလက်ပုံစံ16များကိုစုစုပေါင်းထားတဲ့စာရွက်မှာပုံစံ19ဖြစ်ပါတယ်16မှန်ကန်ကြောင်းရွေးကောက်ပွဲပြပြီးချင်းအများရှိမှာမဲရေတွက်ပြီးတက်တင်များအားလုံးစုံကြီးလက်မှတ်ထိုးထားပြီးဖြစ်ပါတယ် ပုံစံ၆၆ကိုလက်မှတ်ထိုးရမှာပြိုင်ခိုင်ဖြိုးမဲယုံကိုစလည်းများလဲပါပါတယ်ဥပမာပထမမဲယုံဟာ၅ဖြစ်သည်ဒုတိယမဲယုံဟာ၃ဖြစ်သည်တတိယမဲယုံ၄ဖြစ်သည်ဟုသဘောတူမှန်ကန်ကြောင်းအားလုံးစုံစုံညီလက်မှတ်ထိုးထားပြီပြီဆိုပါစုထိုး၅၃၄ရလက်များကိုလူကြီးအားအဲ့ရလူကြီးက၃ခုပေါင်းရလက်မှာ၁၀ဖြစ်သည်ဟုကြီးညာတော့အခါမှထိုးကြီးညာချက်မှာလက်မှတ်မထိုးနိုင်ဟုဆိုလိုဖြစ်နေပါတယ် ပုံစံ19ခုဆိုဒီကဟိုမဲယုံဒီမဲယုံမှာရောက်လာတော့ပုံစံ16စာရွက်ပါကိင္ခနဲးများကိုပေါင္းခြင်းဖြစ်ပါတယ်မဲရေွတ်ချင်းအမှုကညာတွင်းချင်းပြအများရှေ့မှာပွန့်ပွန့်လင်းလင်းရေွတ်ခက်ပြီးပါပြီ။ဤမြရှင်းလင်းမှုကိုရှုတ်နေဒီကတော့ထူဆန်းလှပါတယ်။ဒုတိယအချက်ကရွေးကောက်ပွဲကော်မရှင်ကိုတရားဆွဲမယ်ဆိုတော့ Facebook ကလာဟာလာစကားမှာပို၍យុត្តិမရှိသောဇာတာဖြစ်ပါတယ်။ ၂၀ပြည့်နှစ်ဖွေးစည်းဝုံအခြေခံဥပဒေပုံမှန်၄နှစ်မှာအောက်ပါကိစ္စရပ်များ ਨੇ ဆက်လင်း၍ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ဆုံးဖြတ်ချက်နဲ့ဆောင်ရွက်ချက်များသည်အပြီးအပတ်အတည်ဖြစ်စေရမည်။ကာကြီးရွေးကောက်တင်မြှောက်ခြင်းဆိုင်ရာလုပ်ငန်းများ၊ခါဝေးရွေးကောက်ပွဲခုံရုံးအဖွဲ့များရဲ့ဆုံးဖြတ်ချက်များအမိန့်များနဲ့ဆက်လင်းသည့်အယူခံများနဲ့ပြင်ဆင်မှုများ ကောင်ငယ်နိုင်ငံရေးပါတီဆန်ရဥပဒေရဆောင်ရသောကိစ္စရက်များလို့ခြေဥ့်မှပြာတန်းထားပါတယ်။ထို့ကြောင့်ယူကော့ပွဲနဲ့ပတ်သက်ရင်တခြားတရားရုံးမှာတွားတိုင်၍မရပါ။ UEC ကိုသာတိုင်ရမှာဖြစ်ပါလေ။ UEC ကခုံဖွဲ့ပြီးစစ်ပါမယ်။ဘယ်မဲဆန္ဒနယ်မှာတော့နိုင်သွားတဲ့ NLD လွတ်တော်အမတ်အားဥပဒေနဲ့မหนีတဲ့ပါတီလုတ်ခဲ့ပါတယ်။ဒါကြောင့်သူ့အနိုင်ကိုဖြတ်သိမ်းပြီးဒုတိယမဲအများဆုံးရခဲ့တဲ့ကျွန်တော်ကျွန်မ ပြိုင်ခိုင်ဖြူကိုစလေလောင်းကိုအနိုင်ပီးပွားဆိုပြီးရွေးကောက်ပွဲခုံရုံးကိုလူကိုယ်တိုင်ဖြစ်စီစာနဲ့ဖြစ်စီတိုင်ရပါမယ်။ထို့သို့တိုင်သောအခါမှလဲမဲရှုံးသူအားလုံးကပောက်ကရ40လားတိုင်နေမှာစိုးတာကြောင့်တရားစရေးတမှုကိုတခါတိုင်9ဒိန်ချပ်ပေးဆောင်ရမယ်လို့ရွေးကောက်ပွဲဥပဒေပုံမှန်53မှာပါပါတယ်ရွေးကောက်ပွဲရှုံးသူကမကျေနပ်လို့တိုင်လို့ရပါတယ် ကန်ကွက်လွာအမှုမှာအမှုတင်သွင်းလို့ရပါတယ်။ယူကောက်ဝဲနိုင်သူမိသူဆိုတာ UEC ကကြီးညာပြီး55ရဲ့အတွင်းတိုင် ụy ရပါတယ်။နိုင်ငံတော်ကကုံကြမဲ့အမှုဇေယိတ်အတွက်ငွေ5ဒိတ်သောတရားဝင်ပေးဆောင်ရပါမယ်။မိမိဆွဆွဲလိုသောတရားခွင်တရားမေပြုခြင်းမှုအသီးသီးကိုကျူးလွန်သောနေရာ၄ရဲ့အမီအချက်လက်အတိအကျနဲ့တိုင်ရပါမယ်။ UEC ကဖွဲ့ပေးထားတဲ့ခုံအဖွဲ့ကစစ်ဆေးပြီး ဆူဆွေးသည့်အတိုင်းဟုတ်လျင်ဟုတ်ချောင်းမဟုတ်လျင်မဟုတ်ချောင်းဆုံးဖြတ်ချက်ပေးမှာဖြစ်ပါတယ်ထိုခုံမဖွဲရဲ့ဆုံးဖြတ်ချက်ကိုမကြေနပ်လင် UEC ကော်မရှင်တို့အယူခံမှုမှာအယူခံတင်သွင်းလို့လင်တင်သွင်းနိုင်ပါတယ်ထို့သောနိုင်ငံတော်ကုံကြမန်အမှုဇေယိတ်အတွတ်ငွေကျပ်5ဒိန်ထပ်မှန်ပေးဆောင်ရမယ်လို့ဥပဒေကပါရှိပါတယ်ဒါကြောင့်ဥတံတီပြောနေတဲ့ရွေးကောက်ပွဲရလတ်မပြီးသေးပါဥပဒေနဲ့အညီ ခတ်သွားပြီဆိုချင်းဟာအထက်ပေ名名ါ်ပြတယ်လူအမှ点点ုတစ်ခုချင်းရွေးကောက်ပွဲခုံရုံးတို့ကန့်ကွက်လာတင်သိင်းချင်းကလွဲယူအချားဘာမှမရှိပါဘူးရွေးကောက်ပွဲမှာပြည်တော်စုကြန့်ခိုင်င်းနဲ့ဖွံ့ဖြိုးပါတီကကိုဇလေပေါင်းတစ်ထောင်ကျော်ဝင်ရောက်ရှင်းပြင်ပြီးအတော်များများရှုံးနေခဲ့တယ်ဖြစ်ရလူတစ်ထောင်လုံအတွက်အမှုတစ်ထောင်ကိုတမှုအတွက်ငွေကြတ်၅ဒိန်တင်တာ၃၅ ,000 အကုန်ကျခံပြီး ရည်ကောက်ပွဲခုံယုံတို့အမှုပေါင်းတထောင်တင်သွင်းမလားမပြောတတ်ပါဘူးဥပဒေမှာတော့အကန့်အသတ်မရှိပါဘူးတင်သွင်းနိုင်ပါတယ်သို့တော့လောလောဆယ် UEC ကအနိုင်ပေးထားတဲ့လွှတ်တော်အမတ်ကတော့အစ်ဖြစ်ဖွဲ့စည်းမဲ့လွှတ်တော်များတို့တက်ခွင့်ရနိုင်မီဖြစ်ပါလေအမှုတွေစစ်ဆေးပြီးအဆုံးဖြတ်အပြီးတတ်ကြာလာကမှအနိုင်ရသူလွှတ်တော်တက်ရပါမယ် ဆိုင်ရည်သူအမြင်ပြောရရင်သိန်း၅000အကုံခံ၍အမှုတထောင်ကန့်ကွက်လွာတင်သွင်းလဲ NLD ပါတီရဲ့အနိုင်အမတ်ဥယေဟာအစိုးရဖွဲ့နိုင်တဲ့322ဥထက်အလွန်များပြားသောကြောင့် NLD အစိုးရဖွဲ့နိုင်ရေးမှာမိတို့များထူးခြားပြောင်းလဲသွားမှာမဟုတ်ပါဘူးပေးစကဲသူအလွန်ကြီးမားသောရွေးကောက်ပွဲစောင့်ကြည့်လေ့လာကြည့်အဖွဲ့ကလည်းရွေးကောက်ပွဲဟာခြုံရင်းမှုအနှင်းငယ်ရှိတော်လဲမဲပေးသောနေ့မှာတရားမျှတာကြောင်ပြောကြခဲ့ပါလေ ဂျပန်နိုင်ငံမှာလာရောက်ྱི་မြမရွေးကောက်ပွဲလေလာကြီးအဖွဲကောင်းဆောင်နီပွန်ဖောင်ဒေးရှင်းဥက္ကဋ္ဌကလည်း2020ရွေးကောက်ပွဲဟာလွတ်လပ်ွတရားမျှတတယ်လို့ပြောခဲ့ပါလေ။အခြားရွေးကောက်ပွဲလေလာစောင့်ကြည့်ရေးအဖွဲ့အတော်များများကလည်းအားနိုင်ချက်အချို့ကိုတွေ့ရတယ်လို့ဂျပူရအဖင့်2020ရွေးကောက်ပွဲဟာလွတ်လပ်ွတရားမျှတတယ်လို့ပြောခဲ့ကြပါပါလေ။ထို့ကြောင့်ဥတန်သေးတို့အဖွဲအနေနဲ့ဥပဒေဘောင်တွေကကန့်ကွက်လွာတင်သွင်းမှု ကျူးစာ권ရှိတော်လဲပြည်သူလူထုကရွေးချယ်ထားသောရာလက်ကိုကြီးကြီးမားမားပြောင်းလဲနိုင်ွယ်မမြင်ပါဘူးတရားဆွဲတဲ့ဖြင့်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနဲ့အဖွဲ့ဝင်များပြုတ်မလားထောင်ကျမလားဟုသိကျင်သူများကလည်းပြောပြပါမယ်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနေဟာဖွဲ့စည်းပုံအခြေခံဥပဒေရနိုင်ငံတော်တမရကခန့်အပ်ရတဲ့နေရာဖြစ်ပြီးပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌနဲ့အဖွဲ့ဝင်များကို နိုင်ငံတော်တမရကသာဆွဆွဲပြစ်တင်တာရာဓုမဖြုတ်ချ권ရှိတယ်လို့ခြေခံဥပဒေပုတ်မ၄၀၀မှာပြဋ္ဌာန်းထားပါတယ် UEC ဥက္ကဌနဲ့အဖွဲ့ဝင်များကိုဆွဆွဲပြစ်တင်ပိုင်ခွင့်အာနာဟာနိုင်ငံတော်တမရမှလွဲပြီးတမရကာကွယ်ရေးဦးစီးချုပ်မှလည်းအာနာပြေးမထားပါဘူးနိုင်ငံရေးပါတီများမှလည်းမရှိပါဘူးလွှတ်တော်ဥက္ကဌများမှလည်းမရှိပါဘူးလွှတ်တော်ကိုယ်စားလှယ်များမှလည်းမရှိပါဘူးတရားသူကြီးချုပ်မှလည်းမရှိပါဘူး တမရမှပဲရှိပါတယ်။တမရကဖြုတ်ချင်တိုင်းလေဖြုတ်၍မရပါဘူး။ဆွေဆဲတိုက်သောအချက်၅ချက်မှတစ်ချက်ချင်းနဲ့ညီဆွန်းသည်ထင်မာမှပြည်အောင်ဇုလှွတ်တော်နာယကထံတင်ပြရမှဖြစ်ပါလေ။ပြည်အောင်ဇုလှွတ်တော်နာယကစုံစမ်း၍ခုံရုံးဖွဲ့ပြီးတော့စစ်ပါမယ်။စစ်စည်းယုံနဲ့မပြီးသေးပါဘူး။ပြည်အောင်ဇုလှွတ်တော်မှမဲခွဲပြီးလှွတ်တော်ကိုယ်စားလှယ်အားလုံးရဲ့၃ပုံ၂ပုံ 66%မှ3ရာခိုင်နှုန်းကအပြစ်ရှိကြောင်းစုံးဖြတ်ပါမှရွေးကောက်ပွဲကော်မရှင်ဥက္ကဌပြုတ်ပါမယ်ရွေးကောက်ပွဲမှာရှုံနှိမ့်တဲ့ပါတီတစ်ခုမှပါတီဥက္ကဌနဲ့ရှုံနှိမ့်သူလွှတ်တော်ကိုယ်စားလှယ်လောင်းများထိုပါတီဝင်များထိုပါတီဝန်ထမ်းများကထင်တယ်လို့တရားစွဲ권မရှိပါဘူးဥပဒေကိုမတိ ụy ရှောက်ပြောနေကြခြင်းသာဖြစ်ပါလေကောင်းဒီမာကမိမိအရှုံးကိုလက်ခံလိုက်စီခြင်းမလား အဓိကအချက်ကမင်းဆန္ဒရှင်ပြည်သူလူထုကမထောက်ခံတော့လို့ဤဒီကြိမ်ရွေးကောက်ပွဲရှုံးနေခြင်းဖြစ်တယ်လို့အမှန်တမ်းသဘောပေါက်လိုက်ပါရင်စိတ်အေးချမ်းသာသွားပါမယ်။နောက်လာမယ့်ရွေးကောက်ပွဲများမှာပြင်းစင်ရန်ရှောင်းရင်ရှောင်းရင်တွေပေါ်လာပါမယ်။လောက်ရမှာကအကြံခံရေးပါတီအနေနဲ့ရွေးကောက်ပွဲရလဒ်ကိုလက်ခံလိုက်ပါ။အနေရပါတီနဲ့ကိုယ်စားလှယ်များဟုချီကျုံဂုံပြူပါ ဘုဂဘွေမတရားပြုကျင့်သည်ဟုယူဆသောအမှုအချို့ရှိလျင် case by case တစ်ခုချင်းကန့်ကွက်လာတင်ပြီးရှုံးနှိမ်ကိုယ်စလဲများကအမှုကိုရင်ဆိုင်မှာရှုံးသူအလုံးမတရားရှုံးရသည်ဆိုသောမဲပေးသူပြည်သူလူထုနှင့်စန့်ကျင်သောမူဝါဒကိုယုတ်သိမ်းမှာမြန်မာပြည်သူလူထုကတကယ်ကိုချစ်ခင်အားကိုးထောက်ခံသည့်ဖြင့် NLD အနိုင်ရခြင်းဖြစ်ပါလေဒါဟာအမှန်တရားဖြစ်ပါလေ အမှန်တရားအားသိကားကြည့်ခဲ့သူကားတော်လေစီးပတ်ဝင်ပါလေပြခိုင်ဖြူပါတီအားအနယ်ဒီလောက်မဲမရပေမဲ့ရွေးကောက်ပွဲရလတ်များအရမြန်မာပြည်မှာဒုတိယမဲအများဆုံးရတဲ့ပါတီဖြစ်ကြောင်းမဲဆင်းများအရသိရပါလေဒါကြောင့်ရွေးကောက်ပွဲရလတ်ကိုညှဉ်ဆန်းနေမဲ့အစားအရှုံးကိုတိတ်ခါရှိရှိလက်ခံပြီးနိုင်ငံရေးလူကြီးလူကောင်းစိတ်တတ်ကိုမြန်မာပြည်သူပြည်သားများအားပြတ်တပြေးစီလိုပါကြောင်း အနိုင်ရသူပါတီနဲ့ဝန်ဟန်သူများကလည်းရွေးကောက်ပွဲမှာပြိုင်တဲ့ဆိုင်ကတယောကကလောကအတိုက်ခံအပြိုင်ဆိုင်ပြုခဲ့ကြတော့လေရွေးကောက်ပွဲပြီးသောနေ့မှဆကအမီရစိအပြာအဝါမခွဲကြပဲချွတ်ချုံကြနေတော့နိုင်ငံတော်ကိုအတူတူတိဆောက်ကြပါစုလို့ပြောကြလိုပါလေကြည့်ရှုသူအပေါင်းတို့သူပဲကြီးစုတင်ရှိပါလေမြန်မာနိုင်ငံသူနိုင်ငံသားအပေါင်း COVID အနေနဲ့မှာအမြင်ဆုံးကြီးဝေးနိုင်ကြပါစေ။